လုံးဝင်မင်္ဂလာပြကျွန်တော်ကတော့တကြသူရဆုံးမဖြစ်ပါနဲ့ကျွန်တော်ရခိုင်ပြည်နယ်ကို6လပိုင်းတော့ရောက်လာခင်ဗျာ2018ပေါ့နော်2018 6လပိုင်းတော့ရောက်တယ်ပြီးတော့အရင်တစ်ချိန်ပေါ့ကျွန်တော်ပြန်ပြီး2019မှာတစ်ချိန်ကျွန်တော်ပြန်ရောက်ခဲ့တယ်ဗျာအဲ့ဒီကျွန်တော်ရောက်တဲ့ချင်းကတချို့ပေါ့နော်အဲ့တော့ဟိုပြည်သူတွေပြောများနေရခိုင်မှာမရှိတယ်ကိစ္စအာကျွန်တော်တို့ရှိတော့ကတော့တစ်ခါမှမရှိခဲ့ဘူးဗျာတစ်ခါမှလည်းအဲ့လိုတော့မလုပ်ခဲ့ဘူးအဲ့အဲ့လိုမရှိတာတွေကတကယ်မရှိဘူးလားဆိုရင်တကယ်ရှိတယ်ဗျာအဲ့မရှိတဲ့သူတွေကပေါ့ဘဒူဘဝတွေလဲဆိုတာလည်းအတိအကျသိခဲ့တယ်ဗျာဘာလို့လဲဆိုတော့ရခိုင်ပြည်နယ်မှာတက်တယ်ရှိတယ်ဗျာအဲ့တက်တယ်ကပေါ့နော်ဒါကိုခွန်တေလို့ကိုခွန်ရှိလို့ပေါ့နော်ဒါဒီတကုခုံလို့ပါလို့ဆိုတာဒါရခိုင်ပြည်နယ်ရဲ့သူတို့ကဟိုအခြေစိုက်တက်တယ်ဗျာရခိုင်ပြည်နယ်ရဲ့တက်မာတွေထဲမှာပေါ့သူတို့ကအဲ့လိုသူတို့တက်တယ်ကဒီကျွန်တော်တို့ဒီသူတို့ပေါ့နော်ဒါစစ်စင်ရတော့ခြေနဲ့ခြေမှာဆိုတာသူတို့ကရှေ့ပိုင်းမှာလှုပ်ချင်တာလှုပ်ခဲ့တယ်ဗျာဘာကြောင့်ဆိုတော့လမ်းနေမှာရှိတဲ့တဲတွေမရှိတယ်ပြီးလို့ရှိရင်လမ်းနေမှာရှိတဲ့ဈေးဆိုင်တွေပေါ့နော်မုတ်ဒီယူချာယူတဲ့ပတ်စံမပေးဘူးဒီလိုတွေဟိုအနိုင်ကျင့်ခဲ့တာလည်းရှိတယ်ဗျာအဲကျွန်တော်တို့ပြန်လာပြီးရချင်းတဲ့ခါကျတော့တချိန်မှာဟိုပြည်သူတွေကတော့တည့်ရတိုင်းပါလေယူနီဖောင်းဝယ်ဝတ်တာမှန်တယ်ဗျာအကုန်လာစစ်သားတို့ပဲသူတို့ကတတ်မှတ်ကြတာဗျာအဲဘယ်သူကဘယ်တက်ကဘယ်သူကပါစင်သူကဘဝဆိုတော့ပြည်သူများများတော်တော်များများမသိကြဘူးဗျာအဲဒါကြောင့်မို့တချို့သူတွေကတော့လာပြီးတော့မင်းများတယ်ဒီမင်းမရှိဘူးလားဆိုလည်းဒါမရှိခဲ့တယ်ပေါ့နော်အဲဒီအဲကိုခွန်တက်လို့ပါလို့ဒါပေမဲ့ကိုကိုတိုင်းကျွန်တော်တို့ကတော့မရှိခဲ့ပါမယ်အဲလိုမျိုးမြင်ခဲ့ရတာရှိရပဲကြုံခဲ့ရတာတွေလည်းရှိရပေါ့နော်နောက်ဘက်ပါဆိုတော့ရခိုင်ပြည်နယ်မှာကျွန်တော်တို့ကအဲ့လိုပြည်သူတွေလုပ်ဖို့နည်းနည်းတတာပေါ့ဒါကျွန်တော်ဆိုရင်ဒီရခိုင်ပြည်နယ်မှာဟိုတော်ရဲမှာဆိုရင်เนาะဒါဟိုကစူးကိုင်းတို့ကျွန်တော်တို့တလက်ချောင်းပေါ့အဲ့ဘက်မှာဆိုကျွန်တော်တို့ဆိုရင်တော်ရဲမှာပဲတောက်လျှောက်နေကြရတာအဲမြို့ပေါ်ဆိုတော့တခါမှမရောက်ဘူးအဲကျွာလဲဆိုတာတခါမှမုံရဲဘူးနောက်ပိတ်ဆုံးဘလောက်တောင်အထိကျွန်တော်တို့တော်ရဲမှာနေရတယ်ဆိုရင်ကျွန်တော်တို့ဒါသမင်းမစားရတဲ့ရက်တွေဆိုလို့ကျွန်တော်၄ရက်လောက်မစားဘဲနဲ့နေခဲ့ရတဲ့အခြေအနေမျိုးတွေရှိတယ်။ပြုလို့ရှိမှာတော့အဲကျွန်တော်တို့ဒီရေတောက်ဖို့တော့မှတော်ရရဲ့အောက်တောင်အောက်လေးဆင်းပြီးရေခတ်ဖို့တော့မှအဆင်မပြေတဲ့အခြေအနေမျိုးတွေကြုံခဲ့ရတယ်ဗျ။အဲ့လိုမျိုးကြုံတဲ့အချိန်မှာကျွန်တော်တို့ဆိုရင်ဘလောက်တော့ဒုက္ခရောက်လဲဆိုရင်ဟိုကျွန်တော်တို့မှပါတဲ့တွေ့ဘူးတွေပေါ့နော်။ဒါအကျော်စီးဘူးတွေကျွန်တော်ဒါတွေကိုဖောက်တောက်ခဲ့တဲ့အခြေအနေမျိုးတွေတော့ရောက်ခဲ့တယ်ဗျ။နောက်ပြီးဆိုရင်ငတ်တို့လူရပေါ့နော်။အခွန်အားတွေနဲ့ချီပြီးရင်ငတ်နေလို့ရှိရမရှိရှိရဘောနော်ကနန်းကျွန်းတဲ့ရေတောက်ရတဲ့အခြေအနေမျိုးတွေကျွန်တော်ဖြစ်ခဲ့တယ်။အာတချို့ရဲ့အကြောင်းမှာစစ်သားရင်ငတ်ငပြောဦးတွေပေါ့ဆိုပါဆိုကျွန်တော်ဆိုရင်ပေါ့ဒါကြုံရဆိုပေါ့ဆိုရဘောနော်အဲရေကိုကျွန်တော်တို့တောက်ဆရာပေါ့ငပြောပြင်တော့မရှိတဲ့အခြေအနေမျိုးတော့ထိရကြုံခဲ့ရမှာကနန်းကျွန်းနဲ့ရေတွေခတ်ပြီးတောက်ခဲ့တဲ့အခြေအနေမျိုးတွေပေါ့နော်အဲ့လိုအခြေအနေမျိုးတွေတည်းရောက်ခဲ့တယ်ဗျ။နောက်တစ်ခုကဘာလဲဆိုတော့ကျွန်တော်ဒါစစ်တပ်ဆိုတာကောင်းလားမကောင်းလားဆိုတာဟိုလေကျွန်တော်တို့အဲ့ထဲမှာထရပါတော့ဒီအရင်ကမသိခင်ကအဲ့ချိန်ကကျွန်တော်တို့ကောင်းကောင်းနားလေခဲ့တယ်ဗျစစ်တပ်စဲတဘောပေါ့လို့ကောင်းကောင်းကြီးတည်ခဲ့တယ်။ဘာကြောင့်လဲဆိုတော့ဒီစစ်တပ်မှာကကျွန်တော်တို့ဟောဒီဟိုရိတ်ခါတို့ဒါကြီးဘူးပေါ့ထောက်ကပေးမဲ့လည်းမရှိဘူးရတဲ့မှာကိုကိုယ်တိုင်းတော့ခက်လို့မရတဲ့အချိန်မျိုးမှာနောက်ဝင်တိုက်နောက်ဝစစ်ကြောင်းကထောက်ပံ့ပေးမဲ့သူမရှိကျွန်တော်တို့ရိတ်ခါမရှိလို့နောက်တန်းကိုလှမ်းဆက်ပြီးကိုခိုင်းနေကျွန်တော်တို့ရေမရှိလို့နောက်တန်းဘက်ကျွန်တော်ကူညီတောင်းတဲ့အချိန်မှာကျွန်တော်တို့သူတို့ကပေါ့နော်ဒါဟိုကြီးစံတို့လက်ပစ်ဘုံတို့ဘုံတီးတို့လက်နက်တို့ဒီလောက်ပဲပြန်ပြီးထောက်ပံ့လို့ရကျွန်တော်တို့ရိတ်ခါပေါ့နော်စားဖို့တောက်ဖို့ရေပေါ့နော်ဒါမျိုးလိုတာဗျဒါပေမဲ့ကျွန်တော်တို့သူတို့ကပြန်ပြီးတော့ပေါ့နော်ဒီလိုပြန်လုပ်ပေးခဲ့ရဆိုလက်နက်တွေကြည်စံတွေဒါတွေပဲထောက်ပံ့သူတို့စိတ်ထဲမှာသူတို့အတွေးထဲမှာပေါ့နော်ဒီလူကြီးတွေကဘာလဲဆိုတော့ဟိုဒီသူတို့တိုက်ခိုင်းတဲ့နေရာကိုရအောင်တိုက်သူတို့လူချင်းတွေပွာကိုပြီးအောင်လုပ်အဲသူတို့ကအဲ့လိုသူတို့စိတ်ထဲမှာသူတို့လှုပ်ချင်တာပဲတည်ရပါအောက်လက်ငယ်သားဘဝတွေမှာဆိုတာဟိုလုံးဝခံခဲ့ရတဲ့အခြေအနေမျိုးတွေတပုံးရှိရပါဒီလေကျွန်တော်တို့ဆိုးရလူတွေရှိရပါအသက်ကြီးကြီးဘိုးကြီးတွေဆိုရင်အသက်ကပြင်50ကျော်60နီးပါးရွှေ့နေပြီအစစ်တက်ကလည်းမထော်ပါသေးခေါင်းဖြူကြီးနဲ့စစ်လိုက်တက်ပြီးပါပေါ့နော်ဟိုတန်ရရဲ့သူနဲ့နှစ်ဖူးပွင့်အောင်နှစ်ဖူးကွဲသွားတဲ့လူနဲ့အဲပါးတွေပေါက်သွားတဲ့လူနဲ့လက်တွေပြက်သွားတဲ့လူနဲ့တချို့စုံမျက်လုံးကောင်းသွားတဲ့အခြေအနေမျိုးတွေ့ရတော့အဲတချို့အကြီးကြီးတွေပေါ့နော်အဲ့လိုအာဏာရှင်တွေအကြီးကြီးတွေကပေါ့ကျွန်တော်ဒီသူတို့လှုပ်ချင်တာပေါ့သူတို့လှုပ်တာပေါ့သူတို့ကိုယ်ကမလှုပ်ရတဲ့အတွက်ကြောင့်သူတို့ကဘယ်ဟာလှုပ်လိုက်ဘယ်သွားလိုက်ဘယ်လာလိုက်ဒါသူတို့ရဲ့ပေါ့နော်ဟိုသူတို့လှုပ်ချင်တဲ့အရာဝတ္ထုပဲသူတို့လှုပ်ရအောက်လက်ငယ်တော့ဘယ်တော့မှပြန်ငဲ့မကြည့်ဘူးကျွန်တော်လည်းပေါ့နော်အဲ့လိုဒီ
ဇိုဒီလူကြီးတွေကအဲ့လိုမျိုးကျွန်တော်တို့အဲ့လိုဖိနိတ်ပို့ဒီမျိုးခိုင်းနေကြတော့ကြောင့်ကျွန်တော်လည်းအဲ့ဟိုဒဏ်ရတဲ့အထိအောင်ကျွန်တော်လည်းပါလာခဲ့တယ်ဗျာကျွန်တော်လည်းအဲ့လိုပေါ့နော်ကျွန်တော်မှကျွန်တော်ဒီလိုတိုက်ရမယ်ဆိုတော့ဗျာဒါကျွန်တော်တိတ်ပြီးတော့ဟိုကျွန်တော်လည်းဒဏ်ရခဲ့မှလည်းမဟုတ်တို့ကျွန်တော်လည်းဟိုအတန်အရင်နဲ့ဒါဟိုစိုးရိမ်နေနေရတော့ပဲရောက်ခဲ့မှာဗျာအဲ့လူကြီးတယောက်ပေါ့ကျွန်တော်ပေါ့ဆိုကျွန်တော်တွေ့ရပွဲရချင်းမှာကျွန်တော်လူကြီးတယောက်ကယ်လိုက်ချိန်မှာအာကျွန်တော်ဒဏ်ရခဲ့ကျွန်တော်ကတော့ရခိုင်စစ်တင်းမှာတည်းဟိုတင်းတင်းမတင်းချပြက်သက်ပြက်ဘွားမျိုးအကြုံရတော့မယ်ဆိုတော့ထင်းထင်းကြပ်ကြပ်မြင်ရတယ်ဗျာမကိုကိုတိုင်းလိုလက်တွေ့ချင်းနေပြီးတော့ကိုကိုဒီစကန်ကုန်းတိုက်ခဲ့ရအာတေဖို့တက်ရှင်ဖို့တက်ကိုတေဖို့ပဲများတယ်ဆိုတာယူပဲကျွန်တော်တွေးထားခဲ့ဒါမှကဲငောင်းလို့မတည်ခဲ့ဘူးဗျမတည်ခဲ့မှန်းကျွန်တော်နောက်တန်းပြင်ရောက်ခဲ့နောက်တန်းပြင်ရောက်ပြီးတော့ကျွန်တော်ဘောနော်ဒီစိတ်ကိုယုံတက်တာလို့စီးကူးတာမှုခံယူတာလို့ကျွန်တော်စုပေးတာလို့ဘာလို့လုပ်ပြီးပြီးဒီဟာကျွန်တော်လည်းအဲဒီစီရန်ဆိုတာယူပြန်ပြီးတော့မသွားတော့ဘူးနော်အဲ့ချိန်ကစပြီးတော့ကျွန်တော်လည်းအားရပါတော့ဒီကိုရဲ့ဒီတိုင်းသားလူနေနဲ့ပြန်ပြီးတော့တားရတဲ့လုပ်ယူကျွန်တော်လည်းအဲ့ချိန်ကနာကြီးမုံတီးပါဗျအဲ့ချိန်ကကျွန်တော်စစ်တိုက်ဖို့ဆိုရင်ကျွန်တော်လက်ရုံမကြည့်တော့တဲ့အချိန်မျိုးထိတော့ရောက်ခဲ့ရပြအဲ့ချိန်ကစပြီးတော့ကျွန်တော်အခုချိန်ကြီးလက်နဲ့လည်းပြန်မခံနိုင်တော့ဘူးတဲ့မှာပြန်လည်းမတိုက်ချင်တော့ကျွန်တော်စစ်ဆိုတဲ့အရာဝတ္ထုကိုကျွန်တော်အခုချိန်ကြီးအုံနောက်ထဲရောတဲထဲရောစပါတော့ကျွန်တော်အခုချိန်ကြီးမုံနေတော့မယ်ဗျအားလုံးကျေးဇူးတင်ပါတယ်